ကအဖွဲ့ထံကနေပြီးတော့သိရတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။ရွှေဒဂုံစေတီတော်မှာကက်လူပူဇော်ကြတဲ့ရွှေပြားတွေကတော့၃ချက်သားနဲ့တပေပတ်လည်း၆ချက်သားနဲ့တပေပတ်လည်းရှိပြီးတော့ရွှေပြားတိတ်ဆက်က၉လက်မှပဲထွက်ရှိတာကြောင့်တပေပတ်လည်းထွက်ရှိနိုင်တဲ့ဆက်တွေရရှိဖို့အတွက်စမုဝင်ကြီးဌာနနဲ့အကြိမ်ကြိမ်ဆန့်သက်ခဲ့ရတာပါ။ရွှေဒဂုံစေတီတော်ကိုအရင်ကတော့လုံးတော်ပြည့်ရွှေသင်္ကန်းကက်လူတဲ့ရွှေပြားတွေဟာဆိုရင်ရွှေတွေဒီလူတွေထုလုပ်တဲ့ရွှေပြားတွေလည်းဖြစ်ပါတယ်။ရွှေပြားတွေကိုထုလုပ်တဲ့နေရာမှာရောရကပေးရတာတွေရွှေပြားအထူပါမညီတာတွေဒီလိုအခက်အခဲတွေကလည်းရှိခဲ့ဘူးတယ်လို့သိရပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့ရွှေဒဂုံစေတီတော်ဂေါ်ဘကအဖွဲ့ရုံးအဖွဲ့မှရဲ့ပြောကြားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ်ရှင်။အရင်ကလူနဲ့ထုနော်ရွှေပြားတွေကိုထပ်ပြီးတော့လူနဲ့ထုတယ်ပြားသွားတဲ့အခါမှာဟလာတပေပတ်လေရတဲ့အခါမှာကြေးပြားပေါ်မှာကော့ကတ်ပြီးတော့ကတ်တာပေါ့အဲ့ဒါကိုကျွန်တော်ရွှေတင်ငန်းကတ်တယ်လုံးတော်ပြည့်ရွှေတင်ငန်းကတ်တယ်လို့ခေါ်ပါတယ်လူနဲ့ကြတော့ကျွန်တော်တို့ကဟိုစောင့်တော့စောင့်တာပဲသို့တော်လည်းပဲအပြည့်ဝရကြမှာရမယ်ပြီးတော့အယောအတွက်တွေလက်ခါတွေလည်းရှိတယ်နောက်ပြီးတော့ဆက်နဲ့ကြိတ်တာဖြစ်တဲ့အတွက်အထူးပါလဲညီညီညာညာနဲ့ကျွန်တော်တို့ရနိုင်တယ်ရတယ်ဟာမျိုးရှိတဲ့အတွက်ကျွန်တော်တို့ဒါကိုအကောင်အများဆုံးအကောင်တိုင်ဖို့ဖို့ကျွန်တော်ဆောင်ရွက်နေပါတယ်လက်ရှိမှာတော့ရွှေဒဂုံစေတော်မှာရွှေပြားကျိတ်ဆက်ထားရှိဖို့အတွက်ကိုတောင်ပံမုတ်ဇောင်းတန်းနာမှာထားရှိဖို့ရွေးချယ်ထားပြီးတော့မြေလျာတွေကိုလည်းရှင်းလင်းနေပြီလည်းဖြစ်တယ်လို့လည်းသိရပါဗျ။အလာမဲ့ဝါကောင်လာပြည့်ဩဂုတ်လ26မှာဆိုလို့ရှိရင်တော့ရွှေပြားကျိတ်ဆက်များထားရှိမဲ့အစားအုံတည်ဆောက်ဖို့အတွက်ကိုပနက်ရိုက်သွားမယ်လို့လည်းသိရပါဗျ။ဒါနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းရွှေဒဂုံစေတော်ဂေါ်ဘကအဖွဲ့ရဲ့ရုံးအဖွဲ့မှုရဲ့ပြောစကားတွေကိုလည်းအခုလိုပဲထပ်မံပြီးတော့ဖွင့်ပြပေးလိုက်ရပါဗျ။မြေတန်တာရဲ့ပရိယွတ်တာမြေတန်တာဒီပါဒီကတော့လက်ပြနေမှာလုပ်မယ်ဆရာတော်ကြီးတည်းရဲ့ကြည်လိုက်တဲ့ခါမှာလက်ပြနေကိုရဲ့ကြည်ထားတယ်အဲ့ဒီကနေစပြီးတော့တရဝင်ဖောင်ဒေးရှင်းချမှာအခုတော်တော်ကြီးရတော့မြေရှင်းတာတို့အမိုးမိုးတာတို့ဒီမှာမိုးရင်းမှာပဲစပြီးစောက်မှာဖြစ်တဲ့အတွက်အဲ့ဒီတစ်ခုလုံးကိုအမိုးမိုးတာတို့အဲယာယီပေါ့နော်မြေကြီးရှင်းတာတွေပါဒီတော့လုပ်နေပြီတကယ်တမ်းစစောက်တာတော့လက်ပြတွေပေါ့26ရဲ့နေ့ရှင်းလာပိုင်းပေါ့နော်လက်ပြနေ့မှာတော့အဲရေကောင်းတော့နေကောင်းရတာပေါ့နော်အဲ့ဒီနေရာကစပြီးတော့အုံချချတာစလုပ်ပါမယ်ဟုတ်ရွှေဒဂုံစေတီတော်မှာဆိုရင်တော့ရွှေပြားချိတ်ဆက်ခြောက်လုံးထားရှိသွားမှာဖြစ်ပြီးဒီလိုမျိုးရွှေပြားချိတ်ဆက်တွေထားရှိပြီးပြီဆိုရင်တော့ရွှေသင်္ကန်းကတ်လူတဲ့နေရာမှာတကယ်ကိုအရေးသွေးပြည့်ဝတဲ့ရွှေသင်္ကန်းတွေကိုကတ်လူနိုင်မှာလည်းဖြစ်ပါတယ်လာမယ့်စက်တင်ဘာလမှာစတင်ပြုလုပ်သွားမယ့်ရွှေဒဂုံစေတီတော်ရဲ့လုံးတော်ပြည့်ရွှေသင်္ကန်းကတ်လူပွဲအမိရွှေပြားချိတ်ဆက်တွေကိုထားရှိသွားမယ့်အဆောက်အုံကိုလည်းပြီး